ကဲအားလုံးမင်္ဂလာပါဒီနေ့ပေါ့နော်ဒဗင်ရှိရီဇော့ထဲမှာကျွန်တော်တို့ဒီကက်တကနတကက်ကိုကျွန်တော်တို့ကက်တကနတကက်ကိုအခုပြောင်းလုပ်တဲ့အခါမှာ opacity ပေါ့နော်ဒီလိုပုံစံမျိုးဖြစ်နေတဲ့ opacity အကြောင်းကိုရှင်းပြချင်ပါတယ်။ဥမာဒီဘက်ကက်ကနေပြီးတော့ကျွန်တော်တို့နောက်ကက်တကက်ကိုပြောင်းတော့မယ်ဆိုရင်ဆိုပါတော့ဒီလိုမျိုးနှိမ်ပြီးတော့ပေါ့နော်ဒါကနမူနာလုပ်ထားတာမဟုတ်လို့ပါကျွန်တော်တို့ရဲ့ဒါဆိုရင်ဒီအစားမှလည်းဒီတိုင်းရှိရမယ်။ဥမာကာတကစားပေါ်လာပြီဆိုရင်ကဒီလိုမျိုးပေါ်လာလို့မရပါဘူးနော်။ဒီလိုမျိုး opacity ကို zero opacity ထားပြီးတော့ကျွန်တော်တို့ရဲ့ edit လုပ်ပေးရမှာဖြစ်ပါတယ်။အဲဒီကနေကျွန်တော်တို့ရဲ့ frame by frame သွားမယ်ဆိုရင်တော့ keyboard ပေါ်ကနေပြီးတော့ right arrow ကိုနှိပ်ပေးရမှာဖြစ်ပါတယ်။ right arrow ဆိုတာဒီနေရာမှာ right arrow ဆိုတာဒါလေးပြောတာပါ။တချို့ဒီကွန်ပျူတာနဲ့မရင်နှီးတဲ့ညကိုမောင်မားတွေဆိုရင်တော့ right arrow တိရှင်းမှလည်းပြန်ပါပေါ့နော်။ဒါလေးကိုပြောတာပါ right arrow frame by frame တော့တာပေါ့နော်အဲ့လိုမျိုး။ကြည့်ပါဒီနေရာကိုလေးကြည့်ပါ best ဆုံးမယ်ဆိုရင်ဒါမှိန်တော့မှာပေါ့နော်။ဒါ keyboard မှာလည်းဒီမှာ right arrow ရှိမယ် left arrow ရှိမယ် up arrow down arrow ဆိုပြီးတော့ရှိပါတယ်။တော့ဒီ right arrow ကို definition နှိပ်လို့ရှင်တော့1 definition ပေါ့နော်2 3 4ဒီလိုမျိုးဗီဒီယိုကနေပြီးတော့ဒီမျိုးမှိန်နေတာနေမှောင်နေတာနေလင်းလာရမှာပေါ့နော်အဲ့လိုမျိုးဒီလိုမျိုး frame by frame တော့တယ်အဲ့လိုမျိုးဆိုရင် frame by frame တော့ရှင်တယ်ဆိုရင် definition ကိုကျွန်တော်တို့ကအတိအကျလင်းနေပြီးတော့ edit လုပ်ရှင်တယ်ဆိုရင်တော့1 2 3အဲ့လိုမျိုးတော့ရတာပေါ့နော်ဒီကောင်လည်းပြန်ပြီးတော့ဘက်ဆုံးမယ်ဆိုရင်တော့ left arrow ပေါ့နော် 1 2 3 4 5 6 7 8 9 10အဲ့လိုဆိုရင်တော့မှိန်တော့မှာပေါ့နော်အစားဆိုတော့လေကဲဒါဆိုရင်ဒီနေရာကနေကျွန်တော်တို့လေဒီလိုမျိုးတော့တာပြန်မပြင်းလဲနောက်ထပ်တစ်ခုကဒီကလေးတစ်ခုကိုကျွန်တော်တို့လေအဆုံးကိုတော့ရှင်နေဆိုရင်တော့အဆုံးကိုတော့ရှင်နေဆိုရင်ကျွန်တော်တို့ဘလို့တော့လဲဆိုတော့ဒီဘက်မှာဒီကလေးကနေပြီးတော့ကျွန်တော်တို့နောက်ကလေးဒီကလေးအဆုံးကိုတော့မယ်ဆိုရင်ကဲဒါဆိုရင်တော့ကျွန်တော်တို့ဒီကလေးတစ်ခုကိုအဆုံးကိုတော့မယ်ပေါ့နော်အဲ့လိုဆိုရင်တော့keyboard ပေါ်ကနေပြီးတော့ down arrow လေးနဲ့တော့လို့ရပါတယ်ပြန်ပြီးတော့နောက်ကလေးတစ်ခုကိုတော့မယ်ဆိုရင်တော့ F arrow down arrow ပေါ့နော်ဒီနေရာမှာF arrow ဆန်ဒီမျိုးနောက်ပြန်ဆုံးမယ်ကလေးတွေအများကြီးရှိတဲ့ဆိုရင်တော့အဲ့လိုမျိုးတော့လို့ရတာပေါ့နော်ဆိုပါတော့ဒီနေရာမှာဒီဘက်မှာ timeline ဝင်ဒီဘက်မှာဆန်ဒီပင်ရှိပြီးဆော်ရဒီဘက်မှာလာမယ်timeline ဝင်ထဲကိုလာမယ် timeline ဝင်ထဲမှာနောက်တယ်ဘက်ဆုံးမယ်ဒါဆိုကလေးတစ်ခုကိုကြော်တာပေါ့နော်နောက်ကလေးတစ်ခုကိုရောက်တော့တယ်ပြီးရင်ဒီမှာကလေးတစ်ခုကိုလာမယ်ပြီးရင်နောက်ထပ်ကလေးတစ်ခုကိုတော့မယ်ဒီနေရာလေးမှာဒါလေးဖြစ်နေတာမဟုတ်နော်အဲ့လိုဆိုရင်နောက်ထပ်ကလေးတစ်ခုတော့မယ်နောက်ထပ်ကလေးတစ်ခုသူကကလေးဒီ timeline ထဲမှာကလေးဘယ်နှခုရှိနေလဲအဲ့ဒါလေးကိုကလေးတစ်ခုချင်းစီကိုကြော်မယ်ဆိုရင်တော့ကလေးတစ်ခုချင်းစီကိုကျွန်တော်တို့ကတော့ကျင်နေဆိုရင်တော့ဒီ off arrow လေးနဲ့နေပြီးတော့တော့လို့ရတယ်ဒါဆိုရင်တော့အဆုံးရောက်တော့တာပေါ့နော်ပြန်ပြီးတော့ဒီအစားကနေပြီးတော့နောက်ပြန်ဆုံးမယ်အဲ့လိုမျိုးအရှိကိုသွားမယ်ဆိုရင်တော့ down arrow နဲ့မယ်ပြီးရင်တော့နောက်ထပ် frame တစ်ခုဖြစ်သွားရပါတော့နောက်ထပ်ကလေးတစ်ခုဖြစ်သွားရင် down arrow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  အဲ့လိုမျိုးသွားလို့ရတယ်ကဲပြန်ပြီးတော့ဒီ timeline 2ထဲလာမယ် timeline 2ထဲမှာ definition စီသွားမယ်ပေါ့နော် definition စီပဲပေးသွားခြင်းနဲ့ဆိုရင်တော့ဒီနေရာမှာကျွန်တော်တို့keyboard ပေါ်ကဆိုရင်တော့ဒီ right arrow ပေါ့နော်ဒါ definition ကြီးတော့တယ် 3 frame 4 frame 5 frame 6 frame 7 frame အဲ့လိုမျိုးဒီမှာလေးမြင်တွေ့နေရတယ်ပေါ့နော်ဒါ frame တွေကိုတော့8 8 pm 9 10 11 12အဲ့လိုမျိုးတော့တယ်နော်ပြန်ပြီးတော့အစပြန်တော့ကြည့်အောင် 00 frameတကယ်လို့ဒီနေရာမှာ second ပေါ့နော်ဒါကြတော့ frame second minute hour ဒါကြတော့နာရီပေါ့နော်hour minute second frame ဆိုပြီးတော့ဒီနေရာမှာ၄မျိုးရှိတယ် time code လို့လည်းခေါ်တာပေါ့နော်ကြည့်တာဆိုရင်တော့ဒီနေရာကနေပြီးတော့ second ကိုတော့မယ်ဆိုရင်တော့ကျွန်တော်တို့
that's when the second one, huh? The second ship killing the right arrow lanes and that the second. The second, don't second, the second, not second, chow second, chow second, con ship, go to say, sit it. Sit it again, don't know, Joe, right? The man, the last one, that the second, corner print, she did. The timeline to Bulua, sit again, corner print, she did. Alam, you doesn't know, not a little ten, print like Dora, yeah. Now, second like Dora, yeah. Now, we got the Kalita Pushin, you were Thomas, and all the man. Down arrow line ပေါ့ no? Down arrow up arrow ပေါ့ no? Down arrow ရယ် up arrow ကဲဒါမဲ့ဒီနေရာမှာအဓိကရှင်းပြရှင်တဲ့အကြောင်းအရာကတော့ opacity အကြောင်းဖြစ်ပါတယ် opacity အကြောင်းဆိုတာဒီမှိန်နေတာပေါ့ no? အစားဒီဗီဒီယိုဇက်ကစားလာပြီဆိုရင်တော့မှိန်မယ်ပြီးရင်သူကဖြည်းဖြည်းချင်းနေပြီးတော့ဒီလိုမျိုးဟို လင်းလာမယ်ပေါ့ no? စာတန်းထိုးတဲ့ပုံစံမျိုးတွေဆိုရင်လည်းစာတန်းထိုးတဲ့ပုံစံမျိုးတွေလုပ်လို့ရပါတယ် no အဲ့လိုမျိုးဟိုဘယ်လိုလောရလဲဆိုတော့အရင်ဒီနေရာမှာဒါကတော့ edit page ပေါ့ no edit page မှာ inspector ဆိုတာရှိပါတယ် inspector inspector မှာကျွန်တော်တို့ရယ်မိမိတို့လိုချင်တဲ့ print အနေထားကိုရွှေ့ပေးရမယ် 1 2 3 4 5 6 7 အဲ့လိုမျိုးပေါ့ no ကိုလိုချင်တဲ့အနေထားလေးတွေကို print လေးတွေကို ဒါဆိုရင်ဒီမှာတစ်ခုလောက်ပြမယ်เนาะနမူနာတစ်ခုဒီကနေပြီးတော့ထင်းမယ်အဲနမူနာတစ်ခုထင်းမယ်ဆိုတော့ကဲဒါဆိုရင်ဒီနှစ်ခုကိုနောက်ကိုရွှေ့လိုက်မယ်နောက်ရွှေ့ပြီးတော့ဒီဒါလေးကိုတို့ရောဒီနေရာမှာထင်း ดาวออกชามดินญาเล่มาอะโคซันดาดินญาดาวดินาวป้ายก็ไม่รู้จริงโหสินเราเนี่ย shift ရယ်คีย์บอร์ดပေါ်ဆိုရင်တော့ shift ရယ်4000ခွင်းပိတ်ရနေပိတ်ပလိုက်မယ်เนาะ ပြန်ကျွန်တော်တို့ရဲ့ဒီနေရာမှာ right click ထောက်ပြီးတော့ report delete လုပ်လို့ရတယ်။ဒါကြောင့်သူ့ကသူ automatic နေပြီးတော့ set တော့လိမ့်မယ်နော်။ကြည့်ဒီဘက်ကိုကျွန်တော်တို့ကနေပြီးတော့အဲဒီဘက်နေထားကိုလာမယ်။လာပြီးတော့ဒီကနေပြီးတော့ပေါ့နော်။ကျွန်တော်နောက်ဘက်ကိုမှိန်အောင်လုပ်မယ်ဆိုရင်တော့ဒီနေရာမှာ 100% ထားမယ်။ပြီးရင်တော့ဒီ keyboard ပေါ်ကနေပြီးတော့ right arrow လေးကိုနှိပ်ပါမယ်။ 1 2 3 4 5 6 7 8 9 10 အဲ့ဖိုင်လေးတွေကိုကျွန်တော်တို့ကနေပြီးတော့မလိုဘူးပေါ့နော်အဲ့လိုဆိုရင်ဒီကအဲဒီနေရာမှာ 0 0 ချလိုက်တယ်အဲ့လိုဆိုရင်ဒီမျိုးအဲဒီလိုမျိုးအဲဒီလိုမျိုးပြောပါမယ်နော်တို့ရောဒီနေရာမှာ slider ကိုနည်းနည်းလေး zoom ရှင်းလိုက်မယ် ဒါကတော့ကျွန်တော်တို့လှုပ်ထားတာမဟုတ်လို့ပေါ့နော်ကြည့်အတိတ်တစ်ခုပြန်လုပ်မယ်ဆိုရင်လည်းရပါတယ်ဒါလေးတွေကိုဖြတ်လိုက်မယ်ဖြတ်လိုက်ပြီးတော့ဒီနေရာမှာအဲဒီမှာကလေးတစ်ခုချမယ်ကလေးတစ်ခုချပြီးတော့ဒါဆိုရင်အစရတွေကသူကအဲဒီလိုမျိုးပေါ်နေတာပေါ့နော်အဲ့လိုမျိုးတွေအဲမဖြစ်စီရင်ဟိုကျွန်တော်တို့ကနေပြီးတော့ print အရှိကိုအဲလိုသလောက်ပေါ့နော်ကိုလိုသလောက်ပေးတော့မယ် လိုသလောက်ပေးတော့မယ်ပေးသွားပြီးတော့ဒီနေရာမှာ keep in ချမယ် inspector ပေါ့နော် keep in ချပြီးတော့နောက်ပြန်ဆုပ်လိုက်ဒီနေရာလေးမှာကျွန်တော်တို့က 0 frame ထားမယ် 0 frame ပြီးမှပဲဖြည်းဖြည်းချင်းတော့မယ်ဆိုရင်တော့ဒီ keyboard ပေါ်က right arrow နဲ့တော့လို့ရပါတယ်ဒါဆိုရင်တော့ဖြည်းဖြည်းချင်းအဲမှိန်နေရာကနေပြီးတော့မဲနေရာကနေပြီးတော့ဖြည်းဖြည်းချင်းနေပြီးတော့ ဒီလိုမျိုးဖြစ်လာမယ်ပေါ့နော်ဒီလိုမျိုးနောက်တစ်ခုလည်းဒီတိုင်းပဲဒီနေရာရောက်လို့ရှင်အဲပြီးရင်အဲ့ဒီနေရာမှာ keep in ချမယ် keep in ချပြီးတော့အဆုံးကိုသွားလိုက်မယ်အဆုံးကိုသွားပြီးတော့ဒီနေရာမှာ 0 enter ခေါ်လိုက်မယ်နော်အဲ့လိုမျိုးဆိုရင်
ဒါဗီဒီယိုတကားဆုံးပြီဆိုတော့အဲ့ဒီမျိုးမှိန်သွားမှာပေါ့နော်ကြည့်တာဆိုရင်တော့ဒါလေးကိုတော့နားလည်လိမ့်မယ်လို့ထင်ပါတယ်နောက်ထပ်တစ်ခုကျွန်တော်တို့ကဒီနေရာမှာ select လုပ်တဲ့အခါမှာပေါ့နော်အဲ select လုပ်တဲ့အခါမှာ keyboard က order လေးကိုနှိပ်ပြီးတော့ကျွန်တော်တို့က audio မလိုချင်ဘူးပေါ့နော် audio မလိုချင်ဘူးဆိုရင် keyboard က order လေးနဲ့နှိပ်လိုက်တယ်ပြီးရင်တော့သူ့ကိုရွှေ့လိုက်တယ်ပြီးရင်သူ့ကို delete လုပ်လိုက်တယ်အဲ့လိုမျိုးလေခွင့်ထုတ်လို့ရတယ်အဲ့လိုဆိုရင်တော့အသံမရှိတော့ဘူးပေါ့နော်ဒီဗီဒီယိုမှာကျွန်တော်တို့အသံကိုဖြတ်လိုက်ပြီပေါ့နော်အဲ့လိုမဟုတ်ဘူးနဲ့ control z ပဲဆုပ်လိုက်မယ်အဲ့လိုမဟုတ်ဘူးနဲ့ဒီနေရာမှာကလစ်ချက်ချတယ်ဒီကလစ်ကိုပြီးရင် control လေးနဲ့ကလစ်ချက်ပြန်ယူလိုက်တယ်ပြီးရင် right click ထောက်တယ် right click ထောက်ပြီးရင် delete selected ဆိုတာ best pin နဲ့ပေါ့နော်ဖြတ်လိုက်တယ်ဒါဆိုရင်လည်းသူကဒီကိုမလို့ရှင်တဲ့အပိုင်းကိုမလို့ရှင်တဲ့အသံဖိုင်ဖြစ်နောက်ပြီးတော့ဗီဒီယိုဖိုင်ဖြစ်အဲ့လိုမျိုးပုံစံမျိုးဖြတ်လို့ရတာပေါ့နော်ကြည့်တာဆိုရင်တော့ဒီတင်ခင်းစာကိုအကြောင်းသူအကြောင်းသားတွေနားလည်လေးမျိုးလေးညီစာပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတင်ခင်းစာဖိုင်လေးတွေကိုလည်းအားပေးစီရှင်ပါတယ်အားလုံးကျေးမှရှင်းတာရပါတယ်